မွန်ပြည်နယ်ကျိုင်းမြောမြို့နယ်ကျွန်းရကျွော်မှာနေထိုင်တဲ့ case 29 covid-19 positive ဦးနာမှာပိုးကင်းစင်သွားတဲ့အတွက်မေလ9ရက်နေ့67နေ့45အချိန်ခန့်ကမော်လမြိုင်ထွေထွေရောဂါကုဆေးရုံမှာရှိတဲ့ hospital quarantine ward မှာစင်ခွင့်ရခဲ့တယ်လို့သိရပါတယ်။ဆေးရုံမှာ28ရက်ကြာကုသမှုခံယူပြီးတဲ့နောက် covid-19 ပိုးကင်းစင်သွားတဲ့ဦးနာ case 29ကခုလို့ပြောပါတယ်။ နေရတို့ပြန်လာရောက်ရှိ到ပါကလည်း home quarantine အဖြစ်ဆက်လက်နေထိုင်ရန်အပြည့်မထွက်ရန်မှာကြားထားတယ်လို့မွန်ပြည်နယ်ပြည်သူ့ဆေးရုံအကြီးဒေါက်တာကျော်မြင့်ကပြောပါရယ်ဟိုဒီမှာပဲပေါ့နော်ဒီမှာပေါ့နော်ဒီမှာမထွက်ပါနဲ့ပေါ့နော်ရှင်ကျွန်တော်တို့ကတော့ဒီ봐လို့ရှိရင်နှစ်ပတ်ကြာလို့ရှိရင်ပြန်ကြည့်မှာပေါ့နော် follow ครับအဆိုပါကိစ္စနဲ့ဆက်ကောအမျိုးသမီးကိုမွန်ပြည်နယ်လှိုတော်ဒူရောကထ တဒနာနယ်ဖောင်ဒေးရှင်းမော်လမြိုင်အေးပေါ်လူမှုကူညီရေးအဖွဲ့ဘိုးဘဝင်းအေးပေါ်လူမှုကူညီရေးအဖွဲ့တို့မှအစာအစာနဲ့သုံးဆောင်ပစ္စည်းများထောက်ပံ့ပေးခဲ့ပြီးတဲ့နောက်ဘိုးဘဝင်းအေးပေါ်လူမှုကူညီရေးအဖွဲ့ရင်ဖြင့်ခြံမြောမြို့နယ်ကျွံ့ရကျွံ့ရမှရှိတဲ့၎င်းရဲ့နေအိမ်တို့ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ် case 290လုနာမှာကျန်းမာရေးနဲ့အကားစားဝန်ကြီးဌာနကဧပြီလ10ရက်နေ့ကတက်တဲ့၃နိုင်ကထုတ်ပြန်ချက်အရ covid-19 ကူးစက်ကပ်ရောဂါပိုးတရှိရပြီး၎င်းအားဂျိုင်းမြောမြို့နယ်ဆေးရုံမှာတဆင့်မော်လမြိုင်ထီထီရောဂါကူးစက်ဆေးရုံသို့ပို့ဆောင်ကဆေးကုသမှုခံယူစေခဲ့ပြီးအဆိုပါ case 290ရဲ့ဒုတိယအကြိမ်ဆေးစစ်ချက်အဖြေကဧပြီလ21ရက်နေ့ကထပ်မံထုတ်ပြန်ရမှာမ COVID-19 ကိုစစ်ရောဂါပိုးမတွေ့ရှိရတော့ကြောင်းနဲ့ဧပြီလ23ရက်က၎င်း case 20ရဲ့စစ်စစ်ချက်နမူနာအားအမျိုးသားတကွဲဌာနရန်ကုန်တို့တတိယအကြိမ်ထပ်မံပေးပို့စစ်ဆေးခဲ့ရာစစ်စစ်ချက်အဖြေမှာလည်း COVID-19 ကိုစစ်ရောဂါပိုးမတွေ့ရကြောင်းမွန်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်ချက်များအရသိရပါဗျ။အဆိုပါတကွဲအတီပြုလူနာ case 20ဟာမွန်ပြည်နယ်တိုင်မြောမြို့နယ်ကျွန်းယာကျွဲ့မှာနေထိုင်တဲ့အသက်24နှစ်အရွယ်အမျိုးသမီးတဦးဖြစ်ကြောင်းသူမဟာထိုင်းနိုင်ငံမှာအလုတ်ကန်ရှာဖွေ တလားခန့်တွားရောက်နေထိုင်ခြင်းတွင်ဘိုင်းအောင်ဝေဒနာခံစားကြရသဖြင့်ထိုင်းနိုင်ငံမှာတလားခန့်ကြဆေးရုံတရက်ကူတာကြအောင်၂၀၂၃လ၂၀၀၂၀မှာ မြောက်ဦးရီမြို့မတဆင့်၎င်းနေထိုင်ရာကြောင်မြောမြို့နယ်မှာရှိတဲ့ကျောင်းရကျေးရကိုပြန်လဲရောက်ရှိခဲ့ကြောင်းနေအိမ်မှာအသွာလာကန့်သက်ပြီးစောင့်ကြပ်ကြည့်ရှုမှုခံနေရမှာ29ရက်3လ2020ရက်မှာတာမတ်နေရာတို့ပို့ဆောင်ပြီးအသွာလာကပ်သက်ချင်းတားမြစ်ချင်း Faculty Crediting အဖြစ်ပြောင်းလဲဆောင်ရွက်ခဲ့ကြောင်းထို့တို့ဆောင်ရွက်ထားရှိစဉ်ဘိုင်းအန်ဝေဒနာထမှန်စားခဲ့ရတာကြောင့်30ရက်3လ2020ရက်မှာကြိုင်မြောမြို့နယ်ပြည်သူစေယုံတို့ပို့ဆောင်ကောင်းအသွာလာကန့်သက်ပြီးစောင့်ကြပ်ကြည့်ရှုကူတာမှု Hospital Crediting ဆောင်ရွက်ခဲ့ပြီးရှည်ရဲလီလာ၂၀၂၀ရဲမှအဆိုပါလုနာထံမှတက်ခွဲနမူနာရယူပြီးပြေဖို့စစ်စစ်ခဲမှုတွေလောက်ဆောင်ပေးရတာဖြစ်တယ်လို့သိရပါတယ်